တော့ဒီရှေ့မှာကတော့ဂျပန်ရိုးရာအိမ်လေးတွေနဲ့ဒီဂျပန်မီးပုံးလေးတွေပေါ့နော်သူတို့အလှဆင်ထားတယ်ပြောလို့ရှိရင်ပြောမှဆိုလို့ရှိရင်အာမီးပုံးလေးတွေနဲ့ပေါ့နော်ဒီဂျပန်ရက်ကွက်ထဲကိုရောက်သွားတယ်လို့မျိုးပေါ့နော်အားလုံးဝိမင်္ဂလာပါအခုကတော့ကျွန်တော်ညအိမ်လေးပေါ့နော်အာဖူရှီတောင်ရဲ့အရှိကိုရောက်နေတာဖြစ်ပါတယ်အာဒီဖူရှီတောင်ကတော့ဂျပန်မှာရှိတာမဟုတ်ပါဘူးထိုင်းနိုင်ငံမှာရှိတာပဲဖြစ်ပါတယ်ဒီနေရာကကြတော့ဗောနော်ကျွန်တော်တို့ဒီဘန်ကောက်မြို့ရဲ့အလွန်ဗောနော်ဒီမင်ဘူရီအကျော်လေးမှာရှိတာဖြစ်ပါတယ်။အော်ဒီနေရာကိုတော့ကျွန်တော်တို့ဒီဟာရာဂျူကူဗောနော်ဟာရာဂျူကူဂျပန်နာမည်ဗောနော်ဟာရာဂျူကူဖန်ပတ်ဆိုပြီးတော့ခေါ်ပါတယ်။ဒါကတော့သူ့ရဲ့ရှေ့မှာဗောနော်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်အဲလာပြီဆိုလို့ရှိရင်ဒီမှာလမ်းမကြီးရှိတယ်ဗောနော်လမ်းမကြီးအော်အခုကျွန်တော်ပြောနေရင်းနဲ့ပြောနေရင်းနဲ့ရထားလာတယ်ဗောနော်ရထားလာဆိုရထားရင်ခြေလိုက်ပါမယ်။ဒီမှာဗောနော်ဒီလိုမျိုးရထားရဲစီးလို့ရပါတယ်။လို့ပြောပါနော်โอเคကျွန်တော်တို့ဒီဒါဆိုလို့ရှိရင်မင်မိုရီကြော်လာလို့ရှိရင်ဒီလမ်းမရက်နေပြီးတော့ကျွန်တော်တို့ဒီဟိုပါပေါ့နော်ရှာကျင်ဆောင်ပေါ့နော်ရှာကျင်ဆောင်ကြော်ပြီးလို့ရှိရင်ဟိုဘက်ရှုံမိုရီဘက်ထိသွားလို့ရရပါနော်အဲ့ဒီလမ်းမပေါ်မှာရှိရပါဒီနေရာကတော့ဒီလိုမျိုးပါနော်သူရဲ့ရှေ့တက်တက်မှာဆိုလို့ရှိရင်ဖူဂျီတောင်ပုံစံအတူတွေရှိမယ်ပြီးလို့ရှိရင်ဟိုဘက်မှာကော်စီလာကြီးတွေလည်းရှိမယ်ပေါ့နော်အဲ့တော့ကျွန်တော်တို့မျောစင်ဘောကနေတက်ပြီးတော့ဒီကျိုးနဲ့ပေါ့နော်ဒီထဲမှာတော့ညဘက်ဆိုမမြင်ရဘူးသူနဲ့အဲ့ဒီကောင်နဲ့ကျိုးနဲ့ဆင်းသွားပြီးတော့ဖူချီတောင်ကြီးရဲ့ဘေးကနေပြီးတော့စီးပြီးတော့ဟိုးရှေ့မှာမျောစင်တစ်ခုရှေ့ပါနော်အဲ့ဒီအပေါ်ကိုရောက်သွားမှာဖြစ်ပါတယ်ဒီဝင်ဝင်ချင်းဒီဘက်ကြော်လိုက်ပြီဆိုလို့ရှိရင်လည်းဒီမှာမြင်းပုလေးပေါ့နော်မြင်းပုလေးတွေစီးလို့ရပါတယ်မြင်းပုလေးတွေပေါ့နော်သူတို့ဒီလိုမျိုးမြင်းလေးတွေလည်းကလေးလေးတွေတော့ပေါ့နော်လူကြီးတွေစီးလို့မရဘူးကလေးလေးတွေတော့အပျော်စီးလို့ရမှာဖြစ်ပါတယ်ဒီဘက်မှာတော့လူကြီးစီးတဲ့မြင်းပေါ့နော်ဟာရာဂျူကုဒီဆိုင်ဘုတ်ရဲ့အောက်မှာတော့နောက်မှာကန်ရှိပါနော်အဲဒီကန်မှာမှဒီလိုမျိုးဘယ်လိုပြောမလဲဘင်းငန်းလေတွေပြီးလို့ရှိရင်တင်မောလေတွေကားလေတွေအဲလိုမျိုးပါနော်မျိုးစုံလေတွေစီးလို့ရမှာဖြစ်ပါတယ်ဒီဘက်မှာတော့စားတော့ဆိုင်နေပါနော်ကျောင်းဒီရှေ့မှာကတော့ဂျပန်ရိုးရာအိမ်လေးတွေနဲ့ဒီဂျပန်မီးပုံးလေးတွေပါနော်သူတို့အလှဆင်ထားတယ်ပြီးလို့ရှိရင်ဂျပန်စားတောက်ဆိုင်နေသူတို့ရဲ့ပစ္စည်းပေါ့နော်ဆိုင်လေးတွေရှိမှာပဲဖြစ်ပါတယ်ဒီအောက်မှာဆိုရင်ထိုင်ကုန်လေးလည်းလုပ်ပေးထားပါနော်ဒီဘက်လာမယ်ဆိုလို့ရှိရင်တော့ဒီထိုင်းနိုင်ငံနေရာဒီအပူနဲ့အပူနဲ့ပေါ့နော်နေနိုင်မှာတော့မဟုတ်ညဘက်ကတော့အေးဆေးဆေးနဲ့ဒီလိုမျိုးဒီလုံးလေးနဲ့အလှလေးပေါ့နော်
ဟာဒီမှာဆိုရင်တို့ပန်းအနေနဲ့လာဆင်ထားတယ်ပြီးရင်ထိုင်ကုန်လေးတွေလည်းလောက်ထားတယ်ပေါ့နော်အနေရာရေကတော့အများကြီးပဲဗျပြီးတဲ့ခါကျရင်တော့ကျွန်တော်ဟိုဘက်ကိုဆက်သွားမှာပေါ့နော်အခုဒီဘက်ကိုတခါတယ်ကျွန်တော်သွားကြည့်လိုက်မယ်ဘာတွေရှိသေးလဲဆိုတော့နော်ဟာဒီမှာဆိုရင်ဂျပန်တို့ရဲ့ဘယ်လိုပြောမလဲရှင်းလေးတွေပေါ့နော်အဲ့လိုမျိုးတွေလည်းရောင်းတဲ့နေရာရှိရပေါ့နော်ဆိုင်နေရပိတ်ကုန်ရညဘက်ဆိုဒီလိုမျိုးပေါ့နော်သူတို့ရဲ့ဒီအဆောက်အဦတွေရဲ့နေရန်နေမှာဆိုလို့ရှိရင်လည်းဒီအထင်ကြီးရနေရပေါ့နော်အခုလိုမျိုးဖျားရုပ်ပွားတော်တွေသူတို့ရဲ့ဟိုအထင်ကြီးရပုံတွေကိုဒီမှာဆွဲထားရပေါ့နော်ဒီလိုမျိုးအဆောက်အဦလေးတွေဆိုင်ကန်းတွေရဲ့အစွန်ဘက်မှာကကျတော့ကျွန်တော်တို့ရေကန်တစ်ခုရှိရပါတော့ရေကန်ရဲ့ဘေးမှာဆိုလို့ရှိရင်အခုလိုမျိုးမီးလေးတွေတို့လျှောက်လန်းပုံစံမျိုးလေးပါနော်မီးလေးတွေရှိမယ်ပြီးလို့ရှိရင်ဟိုစားစာတွေပါဝယ်ပြီးတော့စားလို့ရဝယ်လာပြီးတော့စားလို့ရမယ်ထိုင်စားလို့ရမယ်နေရာလေးပါနော်ခုံတန်းလေးတွေရှိမယ်ပြီးတဲ့ခါကျရင်ဒီဘက်မှာဟာရာဂျူကုဆိုပြပါနော်ဟာရာဂျူကုဆိုပြီးတော့ရေကန်ရဲ့ဟိုဘက်အစွန်မှာရေးထားတာရှိရပါနော်ညဘက်မှာအေးအေးဆေးဆေးလေးအဲ့လိုမျိုးလဲမယ်ဆိုရင်တော့အရန်ကိုမိုက်ပါတယ ဒီကတော့ကစားကွင်းပေါ့နော်ကလေးတွေရောလူကြီးတွေရောကစားလို့ရပါတယ်ဘာမှဆိုရင်လည်းဂျပန်နဲ့ပတ်သက်တဲ့အရုပ်တွေပေါ့နော်အများကြီးပဲဒီဘက်ကတော့ကလေးလေးတွေအတွက်ဆော့စရာနေရာပေါ့နော်လက်ကြီးပေးထားတယ်အဲ့ဒီဟာမှအထဲမှာအလုံးတွေပေါ့နော်အဲ့မှာရုပ်တွေပါမယ်ပြီးလို့ရှိရင်ကန်ဆန်းမဲ့ပေါ့နော်ရှေ့မှာဆိုလို့ရှိရင်ဘယ်လိုပြောရရေခဲတတာတွေရောပစ္စည်းမျိုးစုံပေါ့နော်ပေါ့မှာဖြစ်ပါတယ်ပေါ့တဲ့ဟာကိုရမှာပေါ့နော်အခုကတော့သူဆွဲတက်လာရပါတော့ဆွဲတက်လာရတော့ဘယ်နှလုံးရလဲဆိုအများကြီးတော့မရလာဘူးဗျနောက်တစ်ယောက်ထပ်လောက်ဝင်ဖြစ်ပါတယ်ဟောအခုကျွန်တော်ကြည့်ကြည့်ရတော့ကျွန်တော်သူအဲ့ဒီထဲမှာလုံးထဲမှာကဟိုစာလေးပါရပါတော့ဟောသူ S တို့ဘာလို့ပေါ့နော်အဲ့လိုမျိုး M တို့ဘာလို့အဲ့လိုပုံစံမျိုးပေါ့နော်အဲ့ဒီဟာကိုမှသူကဟိုးရှေ့မှာသူတို့ဟိုးရှေ့မှာရှိရပေါ့နော်အဲ့ဒီအဲကိုမှရှိတဲ့ကလုံးရဲ့ဘယ်နှလုံးဆိုဘယ်နှလုံးပေါ့နော်အဲ့ဒီဟာနဲ့ညီမျှတဲ့ပစ္စည်းတွေကိုထုတ်ယူရမှာပဲဖြစ်ပါတယ်တော့ကုတ်ထားရပေါ့နော်ဒါပေမဲ့ဘာမှမပါကုတ်တော့ကုတ်တယ်ပေါ့နော်ဘာမှမပါဘူးဖြစ်တယ်ဗျအဲဒီဘက်ကမှရသဘောကောင်းတယ်ပေါ့နော်သူဘာမှမပါတော့ပြန်ရှာပေးရဗျဘဘကလည်းဘလို့ကောက်ပါနော်သူပြောနေရဗျဒီလိုမျိုးပါနော်ဒီမှာ S တို့သူတို့နံပါတ်လေးပါပါနော်အဲ့လိုမျိုးထောက်ရမှာဖြစ်ပါတယ်ဟိုဘက်မှာဆိုလို့ရှိရင် HS6 တို့ HS7 တို့ဆိုလို့ရှိရင်air cooler တွေပါမယ်ထမင်းပေါင်းတွေပါမယ် microwave တွေပါမယ်ပေါ့နော်အဲ့လိုမျိုးပါသူကတစ်ယောက်တစ်ယောက်ကိုတစ်ခါဟောဆိုလို့ရှိရင်200ပဲပေါ့နော်ဒီဘက်ချမ်းမှာကတော့အယုတ်တွေပေါ့နော်အယုတ်တွေကျွန်တော်တို့အချွေသေးထည့်ပြီးတော့အယုတ်တွေကောက်လို့ရတဲ့နေရာတွေပေါ့နော်ရုပ်ကောက်လို့ရတဲ့နေရာရုပ်ဆက်တွေအများကြီးရှိတယ်ပေါ့နော်တချို့တွေကျတော့လည်းအဲ့လိုရုပ်ချစ်ကြတဲ့သူတွေပေါ့နော်ဒီလိုမျိုးပတ်စံထည့်ပြီးတော့
အဲ့လိုမျိုးအယုတ်ကောက်ရတာကိုစိတ်လှုပ်ရှားတဲ့သူတွေဆိုရင်တော့ဒီမှာအများကြီးရှိရပါတော့ကောင်းလေးရှိမဲ့ရေမြောင်းလေးတွေနဲ့ပြီးလို့ရှိရင်တံတားလေးတွေနဲ့ပေါ့နော်အဓိကကတော့ဒီမှာကစားသောက်ပစ္စည်းတွေနဲ့ပြီးလို့ရှိရင်မက်တရပစ္စည်းတွေဂိမ်းအဲ့လိုမျိုးပေါ့နော်ဖန်ပတ်ဆိုတဲ့အတိုင်းကလေးလေးကစားလို့ရမယ့်နေရာမျိုးတွေပေါ့နော်အဲ့လိုမျိုးတွေရှိတာဖြစ်ပါတယ်အားလုံးပဲဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုလေးမှာပြန်တွေ့ပါမယ်ဗျာ